မင်္ဂလာပါခင်ဗျာ။ EAWD ကအပတ်စဉ်စီစဉ်တင်ဆက်နေကြအိဒတ်စကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးကြမယ့်အကြောင်းအရာကတော့မြန်မာပြည်ကမာစီဒီစီနေကြတဲ့ဘုန်းကြီးတွေအကြောင်းပါပဲ။ကျွန်တော်ကတော့ EAWD မြန်မာပိုင်းအိဒါရဲနေပါ။ကျွန်တော်နဲ့အတူပါဝင်ဆွေးနွေးမဲ့သူကတော့ EAWD ရဲ့ editor ချုပ်ကိုအောင်စောပဲဖြစ်ပါတယ်မင်္ဂလာပါကိုအောင်စောမင်္ဂလာပါကိုရဲနေမင်္ဂလာပါဟုတ်ကဲ့အခုဒီတစ်ပတ်ဆွေးနွေးခြင်းတဲ့အကြောင်းအရာကတော့ကိုအောင်စောပြီးခဲ့တဲ့ရပ်ပိုင်းတွေအတွင်းကရေးခဲ့တဲ့မြန်မာ Mercedes Benz Monk ဆိုတဲ့ဆောင်းပါအကြောင်းပေါ့ဗျာအဲ့ဆောင်းပါထဲမှာပါတဲ့ဘန်ဒလေတို့ Mercedes ဆိုဟုတ်လားတကယ်ဈေးကြီးစိန်ခံကားတွေပေါ့နော်အဲ့ဒီကားတွေစီးတဲ့ဖုံးကြီးတွေနဲ့ဟာလာဒီစစ်အာဏာသိမ်းဗိုလ်ချုပ်တွေကြားမှာရှိတဲ့ဆက်ဆံရေးပေါ့နော်အဲ့ဓာတွေကိုဆရာတကဆက်ဆံရေးအကြောင်းပေါ့အဲ့ဓာတွေကိုကိုအောင်စောရေးထားတာတွေ့ရတဲ့အခါမှာကြတော့အဲ့အကြောင်းလေးပြောချင်တာပေါ့သူတို့ဒီအဲ့ဆရာတကဆက်ဆံရေးကပူခိုင်မာလေတိုင်းပြည်ပိုဒုက္ခရောက်လေလို့ပြောရနိုင်မလားဗျကျွန်တော်တို့ကဒီအကြောင်းအရာကိုပြောမယ်ဆိုရင်2021အာဏာသိမ်းပြီးနောက်ပိုင်းကာလကိုကျွန်တော်တို့အဓိကထားပြောကြရင်ကောင်းမှတင်တယ်ဆိုတော့2021အာဏာသိမ်းပြီးနောက်ပိုင်းနဲ့စပြီးတယ်ခုနပြောတဲ့ Mercedes ဖုန်းကြီးတို့ဆယ်လီဖုန်းကြီးတို့ခရိုနီဖုန်းကြီးတို့မကြည့်ဒီကားရ Mercedes မဟုတ်ဆိုအဲ့ဖုန်းကြီးတွေပေါ်လာတယ်အဲ့ဆရာတော်တွေကလည်းလူလူနဲ့စိတ်နဲ့ဆရာတော်တွေမဟုတ်ဘူးဆိုတာကျွန်တော်တွေ့ရတာပေါ့နော်အဲ့တော့ဘုရားသားတော်တွေဖြစ်တဲ့ဒီဆရာတော်တွေဒီတန်ဃာတော်တွေနဲ့စစ်ဗိုလ်ချုပ်တွေနဲ့ဂျာဆက်ဆံရေးကိုကြည့်ပြီးတော့ပြည်သူလူထုအများစုကသူတို့ပုံမှာဝေဖန်မှုတွေရှိနေတာကိုကျွန်တော်တွေ့ရတာဖြစ်တာပေါ့နော်ဆိုတော့အဲ့ဒီဆရာတော်တွေကမြန်မာစစ်ကောင်စီဗိုလ်ချုပ်ကြီးတွေရဲ့အပူဇော်ခံတွေဖြစ်တယ်သူတို့တွေပိုနီးကပ်လာလေးမြန်မာဗုဒ္ဓဘာသာဝင်တွေနဲ့ဒီမိုကရေစီလှုပ်ရှားတက်ကြွသူတွေကြားထဲမှာတက်ကြွသူတွေကြားထဲမှာတော့ပို့ပြီးတော့ဝေဖန်ခြင်းခံနေရတော့ကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့အာနာသိန်းပြီးနောက်ပိုင်းမှာဝေဖန်ခြင်းအခံဆုံးဆရာတော်ကြီးတွေကိုကြည့်မယ်ဆိုရင်ကျွန်တော်တို့အားလုံးသိထားတဲ့ဒီတကူဆရာတော်ပြီးတော့သူ့ကိုတော့ဗဒနာဆရာတော်ဗဒနာညာနေတရာဖြစ်နေသူသိကြတာဖြစ်တယ်ပြီးတော့ဆရာတော်စေကိန်းနာပေါ့ဓမ္မလူသားဆရာတော်လို့ဆိုပြီးသိကြတယ်နောက်တစ်ယောက်ကတော့ရှမ်းပြည်တောင်ပိုင်းကဝစီပိတ်ဆရာတော်ဟလာဗဒနာကောဝိဒဆိုပြီးကျွန်တော်တို့သိကြတာဖြစ်ပါတယ်အဲ့ဆရာတော်တွေနဲ့အတူရွာမအကြောင်းကဗဒနာတီလောကဝန်သားဆိုတာကျွန်တော်တို့တွေ့ရတယ်ဒါထိပ်ပိုင်းရဲ့ဆရာတော်ကြီးတွေပေါ့နော်ဆိုတော့ဒါအပြင်တခြားဆရာတော်တွေလည်းရှိတယ်သူတို့ကစစ်ကောင်စီနဲ့နှီးစပ်တဲ့ဆရာတော်တွေတပည့်တာဝကတွေဖြစ်တယ်သတင်းထဲမှာလည်းမကြာခဏဆိုသလိုအတူတူသူတို့တွေ့နေရတယ်နေချင်းညာချင်းဆိုသလိုဗိုလ်ချုပ်ကြီးတွေရဲ့ဆွန့်ကပ်ဆရာတော်တွေဖြစ်လာတာကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်ဆိုတော့ဒီ issue ကျွန်တော်အဲ့ဆောင်းမမရေးရအဓိကတော့ဒီ legitimacy မရှိတဲ့ပြည်သူထောက်ခံမှုမရှိတဲ့ public ကပေးထားတဲ့ mandate မရှိတဲ့စစ်အာဏာသိမ်းထားတဲ့ဗိုလ်ချုပ်တွေကသူတို့ legitimacy ကိုရဖို့အတွက်ကိုတန်ဃာတော်တွေရဲ့ဆရာတော်တွေရဲ့စီရ support ကိုထောက်ခံမှုသူတို့ကအကြီးကျယ်လိုတယ်အဲ့ဒါမှတဆင်သူတို့ legitimacy ရှိတယ်ဆိုတဲ့ပုံစံကိုသူတို့ပုံရိပ်ဖော်ပုံသွင်းရတာဖြစ်တယ်လို့ကျွန်တော်အဓိကအဲ့ထဲမှာရေးတာဖြစ်ပါတယ်ဆိုတော့ဒီ image ကိုသူတို့ကတိဆောက်ယူရတယ်မြန်မာပြည်မှာဆိုရင်လည်းစီးရင်စရာအတိအကျမရှိတော့လဲပဲမြန်မာပြည်မှာတန်ဃာတုကအနည်းဆုံး3သိန်းကနေ4သိန်းရှိတယ်လို့ကျွန်တော်တို့သိထားတာဖြစ်တယ်အဲ့ဒီအားကိုအဲ့ဒုကိုစစ်ဗိုလ်ချုပ်တွေကယူဖို့ဒီတရားမဝင်အာဏာယူထားတဲ့စစ်ဗိုလ်ချုပ်တွေကယူဖို့စ조사တယ်လို့ကျွန်တော်ကအဲ့ဆောင်းမှာသုံးသပ်ထားတာအချက်နေသုံးသပ်ထားတာဖြစ်ပါတယ်အဲ့ဒီအခါမှာဘာလို့သုံးလဲဘယ်လို view ဟောသုံးလဲဘယ်လိုနီးနာတွေကိုသုံးလဲဆိုတဲ့အခါမှာစစ်ကောင်စီအနေနဲ့ဒီဆရာတော်ကြီးတွေကိုလက်လာပါတွေနဲ့ပူဇော်တယ်ချင်းကတ်တယ်အဲ့လားပြီးတော့ဘွေတုကုံတို့တွေနဲ့ချင်းမြင်ခြင်းကိုကျွန်တော်တို့ခံရတယ်လွန်ခဲ့တဲ့3နှစ်ကိုပြန်ကြည့်ပါအဲ့လားဆရာတော်ကြီးတွေဘွေတုကုံတို့တွေနဲ့ချင်းမြင်ခံရတာကိုတွေ့ရတယ်ဒါအပြင်အထူးခွင့်ရေးတွေစစ်တပ်ကကာကွယ်မှုတွေသူတို့ရကြတာဖြစ်တယ်နောက်ဆုံးချက်ကတော့နိုင်ငံခြားခီးသွားပြီးတော့တသနာပြုလုပ်ငန်းဆိုတာလုပ်ခွင့်ရတယ်မကြာသေးခင်ရပဲဟလာရုရှားကမော်စကိုမြို့တော်ကြီးမှာသွေးစည်းကုန်စီတွေကိုစစ်တပ်ကနေစစ်တပ်ကောင်းဆောင်တွေတဲတဲ့ကမှာအတီတူဆရာတော်တို့ဆရာတော်စက်ကီနာတို့လိုက်ပါသွားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ကြတော့သူတို့တွေအကုန်လုံးကတော့ဒီစစ်တပ်နဲ့အလွန်ကိုနီးစပ်သွားတဲ့နီးကပ်သွားတဲ့ဆရာတော်တွေလို့ပြောလို့ရတယ်ဒါပေမဲ့တန်ကြည့်မယ်ဆိုရင်တော့2021အာဏာမသိမ်းခင်တည်းကအနာသိမ်းဖို့နောက်ကနေပြောခဲ့တဲ့ဆရာတော်ကြီးတွေဖြစ်တယ်အဲ့ဒီမှာအမျိုးသားရေးရောဘာသာရေးရအဆုံးရောက်ဖြစ်တဲ့ဆရာတော်တချို့တန်ဃာတော်တချို့ကိုယ်တိုင်ကအာနာသိမ်းဖို့ကို
အာနာသိန်းဖို့နောက်ကနေလှုံ့ဆော်ခဲ့ကြတာကျွန်တော်တွေ့ရတာဖြစ်ပါတယ်အဲဆိုအဲ့အကြောင်းကျွန်တော်အဲ့ဆောင်းပါးမှာဖော်ပြရေးသားခဲ့တာဖြစ်ပါတယ်ကိုအောင်ဆိုပြောတဲ့ထဲမှာလဲပါတာပေါ့နော်ဒီဖုန်းကြီးတွေနဲ့ဒီအာနာသိန်းစစ်ကောင်းဆောင်မရောက်လှိုင်ပေါ့ဆိုတော့အပြန်အလှန်ခုနကဖုန်းကြီးတွေကိုခုနကစစ်ကောင်းဆောင်ကနေပြီးတော့တန်ဖိုးရှိတဲ့ဟာလာသင်္ခံကားတွေလှူတယ်နောက်အလှူငွေတွေထည့်တယ်ဟာလာဘွဲတစိတ်တွေပေးတယ်နောက်ခုနကပြောသလိုမျိုးပဲရုရှားအထိဟာလာပြပခီးစဉ်တွေကိုခေါ်တယ်အပြန်အလှန်ပဲသူတို့ကဒီဖုန်းကြီးတွေကပဲဒီစစ်ကောင်းဆောင်ကိုတာသနာပြုမင်းဆိုပြီးတော့ပုံမြောက်ပေးခဲ့ကြတာပေါ့ဆိုတော့သူတို့ဘက်ကလည်းသူတို့စစ်တပ်ကလည်းလူထုကိုပြချင်တာလူထုဆိုတာကမြန်မာပြည်သူလူထုအများစုကဟာလာဗုဒ္ဓဘာသာဝင်တွေဖြစ်တယ်သူတို့ပြချင်တာကတော့သူတို့ကသာသနာကိုစောင့်ရှောက်မဲ့သူတွေဖြစ်တယ်ဆိုရယ်ပုံရိပ်ကိုသူတို့အတင်းဖော်ရတာဖြစ်တယ်ဆိုတော့ဒါမျိုးကိုအရင်အစိုးရလက်ထက်မှာဒေါ်အောင်ဆန်းစုကြည်လက်ထက်မှာမလုပ်နိုင်ခဲ့ဘူးသူတို့ထဲမှာတော့ပြောခဲ့တာရှိပါတယ်မိမအမျိုးသမီးကထိတိမ်လို့မရဘူးပြောခဲ့တဲ့စကားတွေရှိပါတယ်သူတို့ခေတ်မှာသာသနာကိုစောင့်ရှောက်တာသူတို့ဖြစ်တယ်သာသနာပြုနိုင်တဲ့သူတွေဖြစ်တယ်အဲကြောင့်လဲသူကိုယ်တိုင်ကနေပြည်တော်မှာဖျားတည်ခဲ့တယ်ဟလာဖျားတည်ခဲ့တယ်ဆိုတော့အဲ့ဒါမျိုးတွေပေါ့သူတို့အဲ့ဒါလုတ်ပြတာအဲ့ image ဖော်တဲ့ပုံစံလို့ကျွန်တော်တော့မြင်တယ်ဆိုဒီမာစီဒီကအကြောင်းပြောကြရင်လည်းမာစီဒီကတော့အများကြီးပဲမြန်မာပြည်သူဆိုတော့ကျွန်တော်သတိရပါတိတ်မကြသေးဘူးထိုင်းမှာလည်း BMW လှူတဲ့အဲ့လိုမျိုးတရင်ဖြစ်တာဟုတ်ဆိုတော့ဒီမှာထိုင်းမှာလည်းလှူတဲ့ဥစ္စာကငင်းခုန်မှုကတော့နည်းနည်းပါးပါးတော့ရှိတာပေါ့လေဒီဒါပေမဲ့ဗမာပြည်ကမာစီဒီဖုန်းကြီးတွေလောက်အဲ့လိုမျိုးခါခါတီးတီးအဝေးပါမခံရဘူးဆိုတော့အဲ့နှစ်ခုကဘာလို့ကွာတာလဲဘာကွာလဲထိုင်းနိုင်ငံက development country ပေါ့လေမြန်မာနိုင်ငံကိုကြည့်မယ်ဆိုရင်မကြာသေးခင်ထုတ်ပြန်ခဲ့တဲ့ UNDP ရဲ့ UN အဖွဲ့ကြီးရဲ့အစီရင်ခံစာရဆိုရင်မြန်မာလူမျိုးတန်း90ကျော်ဟာစီးရဲမွေးတင်မှုမှတ်တမ်းရဲ့အောက်မှာရှိတယ်အဲ့ဒီအချိန်မှာပဲကျွန်တော်တို့စစ်တပ်ကရဲဆက်ဆက်တပ်ဖြတ်တာတွေမီးရှို့တာတွေမရင်းကျင်တာတွေလူရက်မှုတွေဘုံကျဲတာတွေကျွန်တော်တို့တွေ့နေရတယ်စစ်ရာဇဝတ်မှုတွေကိုကျွန်တော်ကျူးလွန်နေတာကျွန်တော်တွေ့ရတယ်တိုင်းပြည်ရဲ့စီးရဲမွေးတင်နေတယ်ဒီအချိန်မှာတမိုးကြီးကားတွေကိုစီးတဲ့ကိစ္စတမိုးကြီးကားတွေနဲ့မာစီဒီပဲစီးဘန်လေးပဲစီးလန်ကွန်ပဲစီးအဲ့ဒါတွေစီးပြီးတော့ကျောင်းတော်ကြီးတွေမှာ business ပုံစံဖြစ်နေတဲ့ဆရာတော်ကြီးတွေကိုဝေဖန်တာပေါ့နော်ထိုင်းမှာကြာတော့အဲ့လိုမျိုးမတွေ့ရဘူးစင်းရချမ်းသာ gap ကလည်းသူ့မှာကျွန်တော်တို့ပို့ပြီးတော့မြန်မာပြည်နဲ့ဆိုင်ပို့ပြီးနေတာ gap ကပို့ပြီးကျင်းတာပို့ပြီးနေတာကိုကျွန်တော်တို့ပို့တွေ့ရတယ်ပေါ့နော်ထိုင်းမှာကြာတော့လေအဲ့လိုလူရမ်းမှုတွေမရှိဘူးလားဆိုရှိတာပဲထိုင်းပုံကြီးတွေလွန်ခဲ့တဲ့3-5နှစ်ကလေမြန်ဝယ်စီးတဲ့ကိစ္စလေမြန်ငားစီးတဲ့ကိစ္စဟာဒီမှာအုပ်အော်တောင်းနေဖြစ်သွားတဲ့တဲ့နေရှိခဲ့ဘူးပါတယ်ဒီမှာလည်းဒီဖုံးကျောင်းတွေသူတို့ temple တွေမှာဒီအစိုးရကမသိနိုင်တဲ့ accountable မဖြစ်တဲ့ကျွယ်ဝမှုဒနာချမ်းသာမှုတွေကဒီ temple business လို့ခေါ်တာပေါ့အဲ့ဒါတွေကလည်းအများကြီးဒီမှာရှိတာကိုကျွန်တော်တွေ့ရတယ်ကျွန်တော်မြန်မာနိုင်ငံမှာလည်းတကယ်တော့စင်းသာစစ်ကြည့်မယ်ဆိုရင်ဒီကတော့အဲ့ဖုံးကျောင်းတွေမှာဘုရားကျောင်းတွေမှာဝင်နေတဲ့ဝင်ငွေတွေဟလာအဲ့ဝင်ငွေတွေကဘယ်လောက်ရှိလဲဆိုတော့ကျွန်တော် unaccountable ဖြစ်တဲ့ဝင်ကမ်း income တွေအများကြီးရှိတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ခုနကတော့ကိုရဲနေမေးသွားတဲ့ BMW ပေါ့ထိုင်းမှာဆိုတော့ BM ပေါ့ဆိုတော့အဲ့ဒီ BM ကဒေါ်လာ2သိန်းကျော်တန်တာပေါ့နော်ဘတ်ငွေ9သန်းကျော်တန်တဲ့ BM ပေါ့အဲ့ဒါကိုလှူတဲ့ကိစ္စနဲ့ပတ်သက်ပြီးဒီမှာရေးချပြောကြတာပေါ့ဆိုတော့ဒီဟာကိုအဲ့လိုရေးတဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့ bureau မှာဆိုတော့ကျွန်တော်တို့ editorial cartoonist ကနေပြီးတော့ဒီပုံလေးကိုဆွဲတယ်ဒီပုံလေးကိုကျွန်တော်ပြချင်တာဟောဒီကခုန BMW ဒီထိုင်းဖုန်းကြီးပေါ့ဒီဘက်ကတော့ခုနကထုတ်ကားတော့မှစီတည်ထားတဲ့ပုံကားပြိုင်ပွဲပေါ့ဒီကဒါမြန်မာဘက်ကကားပြိုင်ပွဲဒီဘက်ကစီးတဲ့ကားတွေကိုကြည့်လိုက်ဒါထိုင်းဘက်ကစီးတဲ့ကားကိုကြည့်လိုက်ပေါ့နော်ဒါပေမဲ့ထိုင်းဘက်ကစီးတဲ့ကားဒါထိုင်းဘက်ကကားနဲ့စီးတဲ့ဒါထိုင်းဘက်ကစီးတဲ့ကားပေါ့နော်ဒါမြန်မာဘက်ကစီးတဲ့ကားပေါ့ဆိုတော့ဒီကာတွန်းကိုကျွန်တော်တို့ website မှာတင်တဲ့အခါကျတော့ comment တွေကျွန်တော်တို့အများကြီးရတာကျွန်တော်တွေ့ရတယ်ဟောကျွန်တော်တို့ရတဲ့ comment ထဲမှာပါလဲဆိုလို့ရှိရင်ဟိုလှူတဲ့လူကစေနာတန်းတန်းနဲ့လှူလို့ရှိရင်လက်ခံနဲ့ဘုန်းကြီးကလက်ခံလို့ရတယ်ဆိုတဲ့သဘောမျိုးပေါ့ဗျာပြောရမယ်ဆိုလို့ရှိရင်ဟိုသူတို့ပြောတာတခုရှိပါတယ်ဗတ်လေဒီဟိုစေတနာကံဘိက္ခဝေဆိုတာစေတနာဒီအဓိကပေါ့ဗျာစေတနာနဲ့လှူတဲ့အလှူမှန်သမျှကိုအဲ့လိုမျိုးလက်ခံလို့ရတယ်ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးတော့ပြောကြတာဟုတ်ဆိုတော့
ခုနက BMW ပဲဖြစ်ဖြစ် Mercedes ပဲဖြစ်ဖြစ်လူလို့ရှိ ဟိုဒါပေမဲ့ comment ရေးတဲ့ထဲမှာမြန်မာတွေအများကြီးကျွန်တော်တို့တွေ့ရတယ် BM လောက်ကတော့အပြော့ပေါ်တယ်ဘာကြောင့်လဲမြန်မာပြည်မှာဒီတဲ့ကောင်းတဲ့ကောင်းဆရာတော်တွေစီးကြတယ်ဆိုတော့အားမျိုးပြောကြဒါပေမဲ့အဲ့ချိန်မှာ design လို့ခေါ်တဲ့မိမိရဲ့စံနာတက်မှတ်မှုဆိုတာဘုန်းကြီးတွေမှာဆရာတော်တွေမှာမရှိပါဘူးဆိုပြီးတော့နောက်ကနေပြီးတော့နှောက်ထားတာပေါ့နော်ဆိုတော့ဒါတွေကဒါမြန်မာလူထုကမြန်မာဗုဒ္ဓဘာသာမြန်မာလူထုကဒီနေ့ဗုဒ္ဓဘာသာကိုသူတို့ဘယ်လိုမြင်လဲဆိုတော့အမြင်တစ်ချို့ကိုကျွန်တော်တို့တွေ့ရလို့ပြောလို့ရမှာပေါ့ ခြားဘက်ကကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုးဟိုဟာပေါ့လူတွေရဲ့ဟလာမျိုးဟိုကြီးညိုစီးကပ်ပြီးတော့ဟလာဒီလှူတဲ့စေတနာအဲ့ပေါ်မှာ exploit ခုနကလုပ်တယ်လို့မထင်ဘူးလား အဲ့ပေါ့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဒီနေ့ခေတ်ကာလမှာကြည့်မယ်ဆိုရင်တော့မြန်မာနိုင်ငံဟာတရားတရားအားကောင်းတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်အဲ့တရားတရားအားကောင်းအောင်အလှူဒန်းအားကောင်းအောင်လည်းအဓိကလှုံ့ဆော်ပြီးတော့တရားဟောတဲ့သူတွေကဗုဒ္ဓဘာသာဝင်ဘုန်းတော်ကြီးတွေပဲဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဆိုတော့2013ကနေ2019ဒီ UK မှာအခြေစိုက်တဲ့ဟလာ the annual world giving index ဆိုရှိတယ်အဲ့ရနေပြီးတော့ဘယ်နိုင်ငံကနေပြီးတော့အပေးဆုံးလဲအလှူဆုံးလဲ generosity ဘယ်လောက်ရှိလဲဆိုတော့ပြတာပေါ့အဲ့တော့ပေးတဲ့အခါမှာလဲလူစိမ်းသူစိမ်းကိုပေးတာမိမိရဲ့ဘေးနားမှာရှိတဲ့တငယ်ချင်းမိတ်ဆွေအတိကိုဆွေမျိုးသားချင်းပေးတယ်ဆိုတာမဟုတ်ဘဲနဲ့လူစိမ်းကိုလည်းပေးတဲ့ဆိုတဲ့စင်းတွေပြန်ကြည့်တဲ့အခါကျရင်တော့မြန်မာနိုင်ငံကထိတ်ဆုံးနိုင်ငံတွေထဲမှာပါတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒီဟာကိုဒီ survey ကိုလုပ်တဲ့သူတွေဘာလို့တွေ့လဲဆိုတော့မြန်မာနိုင်ငံကမ္ဘာမှာလည်းအစင်းဆုံးနိုင်ငံစင်းထဲမှာပါတယ်ဒါပေမဲ့ given လို့ပြောတဲ့ပေးတဲ့လှူဒန်းတဲ့နေရာမှာမြန်မာနိုင်ငံထိတ်ဆုံးစင်းနိုင်ငံတစ်ခုထဲမှာပါနေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကလည်းမြန်မာပြည်ရဲ့ထူးခြားချက်တစ်ခုပေါ့ဒါပေမဲ့ခုနကလှူတဲ့အလှူဒီဟာလာတကယ်လူအပ်နေတဲ့ခုနကမီးလောင်ပြင်တွေကဒုက္ခတွေမဟုတ်ဘဲနဲ့ခုနကလူမျိုးမာစီဒီတွေအကြောင်းနေစေယုံနေဒါဒုက္ခတွေရှိတယ်အဲ့ဒါတွေကိုအလှူဒန်းတွေကမသွားတော့အလှူဒန်းတွေမဟုတ်ဘဲနဲ့ကျောင်းတွေကိုအဲ့ဖျားပထိုးစီဒီတွေကိုလှူတာပေါ့အဲ့တော့မြန်မာနိုင်ငံစင်းရနိုင်ငံတဲ့နိုင်ငံဖြစ်နေတော့လည်းပဲအခါကြီးရကြီးတွေမှာဆိုရင်ဇေဒီတွေကျောင်းတွေမှာဟာလူတွေနဲ့စီကဖျားဘူးတွေနဲ့စီကားနေတယ်ပြီးတော့အလှူဒန်းတွေလုပ်ကြတယ်ဆိုတော့ပြီးတော့ဆရာတော်ကြီးတွေချမ်းသာကြွယ်မှုကလည်းပို့ပြီးတော့များလာတာပဲကျွန်တော်တို့ပို့ပြီးတွေ့ရတယ်ပေါ့အဲ့ဒါလည်းချက်တစ်ချက်နေနဲ့ကျွန်တော်ထည့်ရေးထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ခေါ်တာ temple business လို့ခေါ်တာပေါ့ဒီဆရာတော်ကြီးတွေဘုန်းတော်ကြီးတွေကျောင်းတွေမှာရှိလုပ်တဲ့စီးပွားရေးလုပ်ငန်းတွေပေါ့ဆိုတော့ဒါတွေဟာကျွန်တော်တို့အသေးချာလုပ်ကြည့်မယ်ဒေါ်လာဟာလာမီလီယံနဲ့ဘီလီယံနဲ့ချီပြီးရှိနိုင်နေလို့တွက်ဆလို့ရပါတယ်မြန်မာနိုင်ငံတခုတည်းမဟုတ်ပါဘူးထိုင်းနိုင်ငံမှာဆိုလည်းဒီတက်ပို့ပြီးတော့ကျွယ်ဝမှုရှိတဲ့ဒနအင်အားပိုကောင်းတဲ့ဟာလာဘုန်းကျောင်းတွေဆရာတော်ကြီးတွေကိုဒီမှာတွေ့ရမယ်လို့ကျွန်တော်တို့ထင်ပါတယ်ဒီနေရာမှာအဲ့ဟိုတကားကြုံလို့တစ်ခုထပ်ပြီးတော့ဟိုပြောစီချင်တာကတော့အရင်ဒီ NLD အစိုးရလက်ထက်မှာအဲ့မတန်မှရှီတန်းရောက်ပြီးတော့လှုပ်ရှားခဲ့တဲ့မဘာသာပေါ့မျိုးဘာသာတာဆောင်းလျှောက်ကာဝေးအသိကြီးပေါ့ဆိုတော့သူတို့ရဲ့လှုပ်ရှားမှုကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတိတ်ပြီးတော့ရှီတန်းမှာမတွေ့ရတော့တာမတွေ့ရတော့ပေါ့နော်ဆိုတော့အဲ့ဒါကိုရောကိုအောင်စောဘယ်လိုသုံးသပ်ချင်တွေ့ကြမလို့တော့လေသူတို့လူချင်းနဲ့ကြီးမချက်ရသွားပြီအဓိကအချက်ကတော့အဓိကအာဏာသိမ်းဖို့ဒီမဘတာကိုစစ်တပ်အာဏာပြန်ရဖို့မဘတာကိုတိစောက်ခဲ့တာပဲလေ2010နှစ်မှာမဘတာဆိုတဲ့နာမည်ကိုကျွန်တော်စပြီးတော့ကျွန်တော်ရင်းနှီးခဲ့တယ်2013-14မှာတော့အခြေအနေတွေပိုပြီးဆိုးလာတယ်မဘတာရဲ့အခန့်ကဏ္ဍရှေ့ရောက်လာတယ်ပိုတွေ့ရတယ်အဲ့မှာအကြမ်းဖက်မှုတွေပါလာတယ်ဘာသာရေးအစွန်းရောက်မှုတွေရှိလာတယ်ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်မှာဒီ democracy အင်အားစုတွေဒေါ်အောင်ဆန်းစုကြည်ရဲ့အတိုက်ခံအုပ်စုတွေပိုပြီးအားကောင်းလာတယ်ဒီအားကောင်းလာတဲ့အုပ်စုကိုဒီအားကောင်းလာတဲ့နိုင်ငံရေးအုပ်စုကိုပြည်သူတွေကိုထောက်ခံတဲ့ပြည်သူတွေကိုပြန်ပြီးဆွဲဖို့ကတော့မဘာသာလို့အဖွဲ့ကိုသူတို့ဖန်တီးရတာဖန်တီးရတာပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်ဒီမဘာသာကိုအကာအကွယ်ပေးခဲ့တာရောနောက်ကနေ finance လုပ်ပေးခဲ့တာရောပြန်ကြည့်မယ်ဆိုရင်တော့ဟလာပြည်ခိုင်ဖြိုးပါတီပါဆိုတာတွေ့ရတယ်မြန်မာစစ်တပ်ပါတယ်ဆိုတာတွေ့ရတယ်မြန်မာစစ်တပ်နဲ့နှီးခဲ့တဲ့ခရိုနီတချို့ပါတယ်ဆိုတာကျွန်တော်တွေ့ရတယ်အထူးအထူးသဖြင့်တော့ပြည်ခိုင်ဖြိုးနဲ့မြန်မာစစ်တပ်ကဒီမဘာသာကို backing လုပ်ပေးခဲ့တယ်ကြီးထွားအောင်မွေးပေးခဲ့တယ်ပြီးတော့မြန်မာပြည်မှာဘာသာရေးထီယုံနေဖြစ်အောင်ရခိုင်ပြည်မှာထီယုံနေဖြစ်အောင်သူတို့တေးချာချာကိုသူလှုံ့ဆော်နိုင်ခဲ့တာပြန်ပြီးကြည့်လိုက်ရင်မြင်ရပါတယ်တမိုင်းအရှိကြီးမဟုတ်သေးပါဘူးလွန်ခဲ့တဲ့
နှစ်10နှစ်တည်းမှာဖြစ်ခဲ့တဲ့ဟာတွေပြန်ကြည့်မယ်ဆိုကျွန်တော်ဒီလက်မဲကြီးတွေကျွန်တော်ပြောလက်မဲကြီးတွေဆိုတော့ကျွန်တော်ဒီနေ့အထင်းသားမြင်နိုင်မယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုကတော့ဒီအဲ့ဒါပေါ်ခဲ့ရဲဆိုတာလဲဒီဖားပိုင်းငါးပိုင်းအစိုးရလို့ပြောတဲ့ဒီဥသိမ်းစီအစိုးရလက်ထက်ပေါ့နော်သူတို့ကိုယ်တိုင်ကဒီဟာကိုဖန်တီးဖို့အတွက်ကိုကြံ့ရခဲ့ပုံရတယ်လို့ကျွန်တော်တို့လေ့လာသုံးသပ်လို့ရပါဒါလည်းအချက်လက်တွေအများကြီးရှိတာကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့1988လူတို့အရေးတော်ပုံကြီးပြီးတဲ့နောက်ပိုင်းမှာဆိုရင်လည်းတန်ဃာတော်တွေကကန်ဆောင်ခဲ့တယ်တပိတ်မှောက်ခဲ့တယ်အဲဒီနာဝရနာဖစစ်ဆိုတော့ဒါပေါ့အဲ့ဒါကိုပြန်ကြည့်မယ်ဆိုရင်လည်းမြန်မာဒီတန်ဃာတော်တွေရဲ့ရက်တည်တဲ့နိုင်ငံရေးရသူတို့ယူတဲ့ရက်တည်ချက်သူတို့ political stand ရှိတယ်ဆိုတော့ကျွန်တော်တခါထပ်တွေ့ရပြန်ရောအဲ့တန်ဃာတော်တွေကိုပဲစစ်တပ်ကတခါထပ်ပြီးတော့ဖိနှိပ်ခဲ့တယ်နှိပ်ကုတ်ခဲ့တယ်ဆရာတော်ကြီးတွေကိုထောင်ချခဲ့တယ်ထောင်ထဲမှာပဲပြန်လုံတော်မူခဲ့တဲ့ဆရာတော်ကြီးတွေရှိတာကျွန်တော်တို့တွေ့ရတယ်ပြီးတော့2009မှာကျွန်တော်ထပ်ပြီးတော့တန်ဃာတော်တွေလောက်ပြန်တက်လာတာကျွန်တော်တွေ့ရတယ်ဒါဦးတန်းရွှေစစ်ဆိုကအရင်ထိတ်လန့်ခဲ့တာတွေ့ရတယ်အသေးချာကအချိန်တွေမှာသူတို့နှိပ်ကုတ်ခဲ့တယ်ကြီးကျယ်ဖန်ဆီးခဲ့တယ်ဆိုတော့2009နောက်ပိုင်းမှာကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့ဒီဆရာတော်ကြီးတွေရဲ့အကြောင်းတွေကိုတကယ်ချင်းကပ်တာခုနကကျွန်တော်တို့နိုင်ငံတော်တန်ခါမဟာနာကဆရာတော်ကြီးတွေအစတိုင်းပြည်မှာလူယိုသေးရှင်ယိုသေးဆရာတော်ကြီးတွေကိုစပြီးချင်းကပ်တာခုနဘောင်းမီဝိတ်ဗိုလ်ချုပ်တွေပဲသူတို့တွေကအလုံးရင်းနဲ့ခြေတက်တာကိုကျွန်တော်တွေ့ရတယ်အဲ2009အရေးခင်းဖြစ်တော့လဲတန်ခါ Saffron Revolution ပေါ့နော်ဖေဝါရောင်တော်လှန်ရေးပေါ့ဖြစ်တော့လဲကျွန်တော်တို့ကိုလန်ကပ်ပြီးဖြစ်တဲ့ကျွန်တော်တို့ရဲ့အဒီတာအဘောကာတွန်းဆရာပေါ့ကွန်လေးဆွဲတဲ့ကာတွန်းတစ်ခုကျွန်တော်အမှတ်တရပြချင်ဆိုတော့ဒီမှာကြည့်လို့ရတယ်ရေးထားတာတော့လူချင်းချင်းနှိပ်စက်ခြင်းကင်းရှင်းကြပါစေတဲ့တို့မြတ်တာစွမ်းကဘာလွန်အေးချမ်းကြပါစေတဲ့အဲ့ခေတ်တုန်းကဆွဲခဲ့တဲ့ပုံလေးတစ်ပုံပေါ့အဲ့တုန်းကစစ်တပ်ကနေပြီးတော့ခုနကဒီဘက်ကတန်ဃာထုကိုအဲ့လိုမျိုးကြမ်းဖက်ခဲ့တာပေါ့ဗျာနော်ဆိုတော့ခုနကျွန်တော်တို့ပြောနေတဲ့ကျွန်တော်တို့ခုနဆွေးနွေးခဲ့တဲ့မာစီရီဖုန်းကြီးဆိုတဲ့ image နဲ့မတူဘူးပေါ့အဲ့တုန်းကဒီတန်ဃာတော်ရဲ့ image ကိုနိုင်ငံတကာရောအနောက်နိုင်ငံတွေရောဒီအိန္ဒိယနိုင်ငံတွေရောအရင်ကလေးစားကြီးညိုခဲ့တာကိုတွေ့ခဲ့ရတယ်ဆိုတော့ဒီနောက်ပိုင်းမှာတော့ဒီ image ကပြောင်းသွားတယ်လို့ကျွန်တော်ပြောလို့ရတာပေါ့နော်ဒီ image ပြောင်းသွားတယ်လို့ကျွန်တော်ပြောလို့ရတာပေါ့ကျွန်တော်မှတ်မိတယ်ကိုအောင်စောဆောင်းပါးထဲမှာတန်ဃာထုသွေးခွဲခံထိနေပြီဆိုတာကိုအောင်စောရေးခဲ့တယ်ဆိုတော့အခုကိုအောင်စောပြောတဲ့အတိုင်းမှာဟာဒီမာစီဒီဖုန်ကြီးတွေနဲ့ခုနကရွှေဝါရောင်ဖုန်ကြီးတွေနဲ့ကြွာချတာကိုဒီလိုမျိုးကြွာအောင်လဲခုနကရည်ရွယ်ချက်ရှိနေအဲ့တော့တန်ဃာထုသွေးခွဲခံတယ်ဆိုတော့ကျွန်တော်ရေးတဲ့ချက်ကမှားလားမှန်လားအမှန်တာပေါ့ဗျာဒီကတော့တွေးထွက်အောင်မှန်နေတာပေါ့ဆိုတော့မေးချင်တာကိုအောင်စောကဗုဒ္ဓဘာသာလားကျွန်တော်ကမီယိုပါလာဗုဒ္ဓဘာသာလို့ပြောလို့ရပါတယ်ဆိုတော့ဒီလိုမျိုးအဲ့လိုမျိုးသွေးခွဲခံတန်ဃာသွေးခွဲခံထိနေတဲ့အခြေအနေမျိုးကြီးမှာကိုအောင်စောတန်ဃာကိုဘယ်လိုချင်းကပ်မလဲဘုန်းကြီးတွေကိုဘယ်လိုချင်းကပ်မလဲကျွန်တော်ကချင်းကပ်လို့မရဘူးကျွန်တော်ချင်းကပ်လို့မရကျွန်တော်မှလည်းမာစီတီမရှိဘူးကျွန်တော်မြင်တာကတော့မြန်မာနိုင်ငံမှာတရားဝါဒဗုဒ္ဓဘာသာဆက်ပြီးရှင်းသမှာပဲမုံမြတ်တဲ့ဗုဒ္ဓတရားတော်ရဲ့အောက်မှာတော့ကိုးကွယ်တဲ့သူတွေရောဘုန်းကြီးတွေရောတန်ဃာတွေရောထွေးမှုတွေရှိတယ်အဲ့ဒါကိုတော့ကျွန်တော်တို့နားလည်ဖို့လိုတယ်ဒါကိုလည်းကျွန်တော်တို့ဒီဟာကိုကျွန်တော်တို့အခုဒါကိုပြောတာဗုဒ္ဓဘာသာတရားတော်ကိုကျွန်တော်တို့ကပြောတာမဟုတ်ဘူးလေဒါပေမဲ့ဒီဗုဒ္ဓရဲ့တရားဗုဒ္ဓရဲ့သားတော်တွေဆိုတဲ့ဆရာတော်ကြီးတွေအဲ့ဒါတန်ဃာတော်တွေကနေပြီးတော့ဒီလိုကာလမှာအချက်တစ်ချက်ကိုတော့တရားထဲမှာထည့်ပြောလို့ရတယ်အဲ့ဒါဘာလဲဆိုတော့ဓမ္မနဲ့အာရမကိုသိဖို့ပဲကျွန်တော်ဗုဒ္ဓဘာသာဆိုရင်ကျွန်တော်ဓမ္မနဲ့အာရမကိုတော့ကျွန်တော်သိဖို့လိုတယ်ဒီလိုဒါကြောင့်လည်းဒီဆရာတော်ကြီးတွေကလည်းဓမ္မနဲ့အာရမကိုပြောဖို့လိုတယ်လို့ကျွန်တော်တော့ထင်တယ်အဲ့တော့ကျွန်တော်ဗုဒ္ဓဘာသာပြောပါလို့ပြောရင်ဟာလာသစ္စာ၄ပါးကိုပြောမလားမဂ်ကင်၈ပါးကိုပြောမလားနောက်ပြီးတော့တိတ်ခါသီလတမာတိပေါ့အဲ့ထဲမှာတော့မှဘာနဲ့ပြန်ချုပ်လဲဆိုတော့တတိဆိုတာပြန်ချုပ်တယ်အဲ့တော့မာစီဒီစီအနေနဲ့တတိထားမှာလားဟာလားဟိုဆရာတော်တွေကိုစကားပြောနေရင်တတိနဲ့ပြောမှာလားစွန်းစားရင်လည်းတတိနဲ့စားမှာလားတန်းပြည်မှာဘာတွေဖြစ်နေလဲဆိုတော့တတိရှိကြလားဆိုတော့တတိကကျွန်တော်ထင်တယ်ဗုဒ္ဓဘာသာအနှစ်ချုပ်တစ်ခုတည်းမှာပါတယ်လို့ကျွန်တော်ထင်တယ်ဒါကြောင့်လည်းဗုဒ္ဓဘာသာမှာတတိလုံးဆောင်ပါဆိုတာပြောကြတာဒါပေမဲ့ကျွန်တော်ကဘုရားတဲ့ကြီးတယ်ဘုရားလူကြီးတော့မဟုတ်ဘူးနော်ကျွန်တော်ဘုရားတဲ့ကြီးတယ်ဘုရားလူကြီးမဟုတ်ဘူးအဲ့တော့ဆိုတော့ဗုဒ္ဓဘာသာမှာလားချင်းချင်းချုပ်ကပါလဲလို့မြင်ကျွန်တော်လည်းအဲ့ဒါကိုလိုက်ပြီးတော့လှန်လောကြည့်မယ်ဆိုရင်ကုသိုလ်ဆိုတဲ့ကောင်းမှုလုပ်ရမယ်အကုသိုလ်ကိုရှောင်ရမယ်ဆိုတဲ့ဟာပေါ့ဆိုတော့ကျွန်တော်ထင်တာတော့ဒီနေ့ဒီခေတ်မှာတော့မာစီဒီပဲစီစီဘန်လေပဲစီစီဆရာတော်ကြီး
ဆရာတော်ကြီးတွေကစစ်ဗိုလ်ချုပ်တွေနဲ့တွေ့တဲ့ကမှာအဖိဟောမယ်တရားတော့မမြဲတဲ့တရားပဲခမည်းတော်မြဲမဲ့သူတွေမဟုတ်ဘူးဆိုတဲ့တရားဟောမှာဒါပေမဲ့ဗုဒ္ဓဘာသာလူထုနဲ့ပိဋကတ်နဲ့သူ့ကိုယ်ကိုစီးကပ်တဲ့သူတွေနဲ့တွေ့တဲ့ကမှာတော့ဖိဟောရမှာတော့ကျွန်တော်ထင်တာတော့အတ္တမနဲ့ဓမ္မခွဲသိဖို့ဖိဟောရမယ်လို့ကျွန်တော်လိုပဲထင်တယ်ဆိုတော့ကျွန်တော်တို့ကဝေဖန်နေဆိုတာကဟာလားဗုဒ္ဓဘာသာကိုယုံကြည်လို့ဝေဖန်တာဘာကြောင့်မလဲဆိုတော့ကျွန်တော်တို့သိတဲ့လောက်ကတော့ဘုရားရှင်ကိုယ်တိုင်ကသူခေါ်တာပြောတာတွေကိုဟာလားစင်ကျင်ရမယ်ဝေဖန်ရမယ်ဆိုတော့ဟောခဲ့တယ်ဒါဗုဒ္ဓဘာသာအနှစ်သာရတစ်ခုတည်းမှာပါတယ်ဆိုတော့ကျွန်တော်တို့ပြောတဲ့ဝေဖန်နေဆိုတာကလည်းဒီဆရာတော်ကြီးတွေတန်ခါတော့ဒုတွေပေါ့နော်ကိုကျွန်တော်တို့ကပြောဆိုဝေဖန်နေဆိုတာခုနဘုရားရှင်ကိုယ်တိုင်ဟောခဲ့တဲ့ဟာအဆိုအမိန့်တစ်ခုပေါ်မှာကျွန်တော်တို့ကမူတည်ပြီးတော့ဝေဖန်ထောက်ပြပြောဆိုတာပေါ့နော်ကျွန်တော်တို့ယုံကြည်တာကတော့မြန်မာနိုင်ငံကနောက်လာမဲ့ရာစုနှစ်တွေမှာလဲတရားဝါဒဗုဒ္ဓဘာသာနိုင်ငံဖြစ်နေဆက်ပြီးရှိနေမှာဖြစ်တယ်ဒါပေမဲ့ဒီနေ့ဒီချိန်မှာစစ်ကောင်စီကနေပြီးတော့ဟလာတက်တရားနေပြီးတော့ဘုံကျဲတယ်မရင်းကျင်းတယ်အယက်သားဒီကို target ထားတယ်ပြစ်မှတ်ထားတယ်လူတက်တယ်ဓမြတိုက်တယ်ဆိုတဲ့ကိစ္စတိုင်းပြည်ကလူလူစင်းတွင်းပို့ပြီးနဲ့လာတဲ့အချိန်မှာဒီမာစီရီစီးတဲ့ဘုံကြီးတွေကနေပြီးတော့ဒါတွေကိုတရားသဘောနဲ့ဟလာကြည့်မှာလားဗိုလ်ချုပ်တွေကတ်တဲ့စွန်းစားပြီးတော့ကျင့်တဲ့နေကြမှာလားအဲ့ဒါကိုကျွန်တော်ဆောင်းပါးထဲမှာကျွန်တော်မေးခွန်းထုတ်ထားတာဟုတ်ကဲ့အခုလိုဆွေးနွေးပေးတာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုရဲနေ